ရွှေကောက်ပွဲနဲ့ပတ်သက်လို့ဘလို့မြင်တာလဲကိုပြောမယ်ဆိုရင်ဟိုအခုတလောကြတော့လေရွှေကောက်ပွဲနဲ့လည်းနီးနေတဲ့အခါကြတော့အားလုံးကလည်းစိတ်ဝင်စားနေတယ်အဲ့ဒါနဲ့ဟိုလောလောဆယ်မှာရှိတဲ့ဆိုရှယ်မီဒီယာအနေနဲ့ကတော့ Facebook ကနေပဲအများအားကြီးပြတာပေါ့အဲ့လိုကြီးတဲ့အချိန်မှာဟိုဘသူရေးထားတာလဲတော့ရေးတဲ့သူတော့မမှတ်မိတော့ဘူးဒါပေမဲ့သူရေးထားတာလေးတခုကတော့သဘောကျတယ်နိုင်ငံတစ်နိုင်ငံကိုပြောင်းလဲဖို့အတွက်ဆိုရင်တဲ့နီးလန်းနှစ်ခုရှိတယ်အဲ့ဒီထဲမှာကွာဟိုအကျန်းဖတ်တဲ့နီလန်းရေဆိုလိုတာကတော့အားလုံးကဟိုတိုက်ခိုက်ပြီးတော့တော်လှန်ပြီးတော့ယူတဲ့နီလန်းရေအခုလိုရွေးကောက်ပွဲနဲ့ပြောင်းတဲ့နီလန်းရေတဲ့ဒါပေမဲ့ဒေါအောင်ဆန်းစုကြည်ကကြတော့သူကဟိုနိုဘယ်ငြိမ်းချမ်းရေးဆုကိုလည်းရထားတယ်ပြည်သူတွေကိုလည်းတက်တောင့်တက်တာနဲ့ပြည်သူတွေမနာဘဲနဲ့ပြောင်းစီခြင်းနဲ့အတွက်သူကဒီရွေးကောက်ပွဲနီလန်းကိုတုံးတယ်တုံးတဲ့အခါမှာလည်းသူတက်တဲ့ဟိုဘယ်လိုပြောရမလဲသူ့ရဲ့ဉာဏ်ပညာအနေနဲ့သူပေါ့နော်သူ့ဉာဏ်ပညာကလည်းဟိုကြီးမားကြီးတဲ့အခါကျတော့သူကနိုင်ငံတကာရဲ့အကူအညီတွေနဲ့အတက်နိုင်ဆုံးမတမာမှုတွေမဖြစ်အောင်လို့သူကဟိုအနိုင်ငံတကာရဲ့အကူအညီတွေနဲ့အတက်နိုင်ဆုံးဟိုဘယ်လိုပြောမလဲအတက်နိုင်ဆုံးမတမာမှုတွေမဖြစ်အောင်လို့တော့သူကဟိုသူတက်နိုင်တဲ့ဘက်ကနေအစသာအရာရာစီစဉ်ထားတယ်ပေါ့အမားအနေနဲ့ရွေးကောက်ပွဲမှာမဲပေးရမယ်ဆိုလို့ရှိရင်တော့အမားကလုံးဝသိစားတယ် NLD ကိုပဲမဲပေးမယ် NLD ကိုအမားကပါတီကိုကြည့်ပြီးတော့မဲပေးမှာပါတီတခုဆိုတာကအကြီးဖြစ်တဲ့အတွက်လူတိုင်းကောင်းမယ်လူတိုင်းစီးလုံးနိုင်မယ်လို့မျှော်လင့်လို့မရပါဘူး NLD ကအများဆုံးရမှသာလျှင်အစိုးရဖွင့်နိုင်မှာသူအစိုးရဖွင့်နိုင်မှသာလျှင်အမားတို့နိုင်ငံရဲ့အနေထားကလည်းပြောင်းလဲမှာအဲ့တော့အမားအနေနဲ့တခြားသူတွေကိုတိုက်တွန်းရမယ်ဆိုလို့ရှိရင်လည်း NLD ကိုမဲပေးဖို့ပဲအမားကတိုက်တွန်းခြင်းလေအမားအသီးသလောက်ပြောမယ်ဆိုရင်လည်းလူတော်တော်များများက NLD ကိုပဲမဲပေးမယ်အဲဟိုတနေ့ရလို့ပဲထပ်ပြောမယ်ဆိုတော့ 99.9% ပေါ့နော်ဒါပါပဲ